ာပါရှင်မြန်မာဝိုင်းတီချန်နယ်ကနေပရိသတ်များကြိုဆိုပါရစေပရိသတ်များရှင်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းကတော့စာရေးဆရာနောင်ယူစိတ်တက်ရေးသားထားတဲ့တောက်တန်ဟောင်းကုန်းမှာကြည်စားတန်သောသစီဆိုတဲ့ပရလောကဇာတ်လမ်းလေးပဲဖြစ်ပါရစေဇာတ်လမ်းမစသေးခင်ကျွန်မတို့ channel လေးကို subscribe လေးနဲ့ဗီလာနိုတီဘဲလေးကိုအရင်ဆုံးနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဇာတ်လမ်းလေးစတင်လိုက်ပါတော့မယ်ရှင်လွန်ခဲ့တဲ့နှစ်ပေါင်း20ဝန်းကျင်ခန့်ကဖြစ်ပါတယ်။ထိုခေတ်ထိုအချိန်ကကျင်းရွာများရက်ွက်များမြို့များမှာဗီဒီယိုယုံတွေခေတ်စားနေတဲ့အချိန်နေရာတိုင်းမှာဗီဒီယိုယုံတွေမှာကြည့်ရှုသူများနဲ့ယုံပြင်းယုံရှမ်းစီကားနေတတ်တယ်။ယုံတွေမှာဗီဒီယိုပြသရမှာမြို့ပေါ်မှာနေ့လယ်ဘက်မှာတပွဲပြသလေးရှိပေမဲ့ကျင်းရွာတွေကတော့လူဝင်များအလုံးမလုံးတော့တဲ့ညအချိန်ကိုသာဦးစားပေးပြကြနေတယ်။အဲဒါကြောင့်တောသူတောင်သားတွေကနေ့လယ်ဘက်ပြင်ပန်းခဲ့တဲ့များကိုညဘက်မှာဗီဒီယိုကြည့်ပြီးရောအပန်းဖြေတတ်ကြပါရယ်။နေ့နေဆောင်ချိန်မှာအောင်မြင့်တို့ပိုင်ပဲကင်းမှာအကင်းမှာရှင်အောင်မြင့်နဲ့တရွာလေးသားတယောက်ကြီးတို့ပဲနှုတ်နေကြပါရယ်။အောင်မြင့်မင်းညကြရဲ့ဗီဒီယိုတော့ကြည့်အောင်မလား။ပဲကင်းနဲ့ပဲနှုတ်နေနေတပင်းမှာကိုတယောက်ကြီးရဲ့အမိကြောင့်အောင်မြင့်နှုတ်လက်စပဲပင်ကိုဆွဲနှုတ်ပြီးလက်သေးစုကန်ထားလိုက်ရင်းနဲ့လှည့်ကြည့်လိုက်တယ်။ကြည့်မှာပေါ့ဗျာ။နေ့လေကကိုထွန်းမန်စီယိုဇီယောင်းသွားရင်းနဲ့စကားနာမည်ဝင်ကြီးခဲ့သေးရဲ့။တော်လည်းရေးကားလို့ပြောတာပဲအင်္ဂလိပ်ကတော့မသိသေးဘူးလေပြီးတော့ဗီဒီယိုယုံမှာအနည်းနဲ့ကြောက်ချင်းထားသေးတယ်။အောင်မြင့်တို့နေထိုင်ရာအောင်တပြေကြီးရွာမှာဗီဒီယိုယုံမရှိပါဘူး။အဲဒါကြောင့်ဗီဒီယိုကြည့်ချင်ရင်သူတို့ရွာနဲ့နှမိုင်ကန့်ဝေးတဲ့မန်စီရွာစီကိုသွားကြည့်ရတယ်။အနည်းစုလာကမန်စီရွာသူအောင်မြင့်ရဲ့ကောင်မလေးဖြစ်ပြီးတော့ဗီဒီယိုယုံနှစ်ပေးမှာမုံမျိုးစုံရောင်းတဲ့သူဖြစ်ပါတယ်။ဟာတဲဟုတ်ပါလား။အေးကွာငါတော့အားကြမိတယ်လို့ပဲဟေး။ဟာဟဲ့လူကျောင်းရဲ့အနေကိုစိတ်နေရမပြင်းမနဲ့နော်ခမားမိမမကြီးငင်နဲ့တိုက်လိုက်မှာအေးပါကွာငားစတာပါကွာမင်းလည်းဗီဒီယိုကြည့်ရင်လည်းအနေနဲ့တွေ့ရလဲတွေ့ပေါ့ကွာကြားတော့မကြားစင်းနဲ့ပေါ့ဗီဒီယိုရောကအတန်အောင်နဲ့နားထောင်တာအပြန်လူစုကွဲကြံနေလို့အနေနဲ့မညာမင်းနဲ့တောက်တန်ဟောင်းကတရံမဘိုက်ဘူးနဲ့ညားနေမယ်ကြားလားရွာနေရွာရဲ့အလယ်မှာအလုံးအချောက်နဲ့ကျန်တဲ့တောက်တန်ဟောင်းကုတ်တစ်ခုရှိပါသေးရဲ့အဲ့ဒါကြောင့်ညားဘက်ဗီဒီယိုသွားကြည့်ရင်ရွာထဲမှာကြီးမဲ့သူတွေစုစည်းပြီးတော့တပွဲလေးပေါင်းကသွားကြတယ်။အဲဒီလိုမဟုတ်ဘဲနဲ့တယောက်စာနှစ်ယောက်စာနဲ့သွားလာမိပါကတောက်တန်ဟောင်းအတွင်မှာတစ်စီ၆လန့်ချင်းကိုခံကြရတယ်လို့သတင်းကြီးနေပါတယ်။အောင်မြင့်ကကြောက်တဲ့သူမဟုတ်ပေမဲ့ရွာသူရွာသားတို့ဒီလေအတိုင်းအယူသီးတတ်ပါတယ်။အခုတယောက်ကြီးပြောလာတဲ့စကားကအောင်မြင့်အတွက်အတွေးပေါင်းများစွာရောက်ရခတ်သွားစေတယ်။ဟာကိုတယောက်ကြီးခမားဗျာမဥမချွလွဲပါစေ။ခမားပြောတဲ့ဘိုက်ဘူမောင်ခမားပဲယူလိုက်အခုတော့နှုတ်ပြီးသားပဲတွေကိုခမားတယောက်တည်းလိုက်စုပြီးတော့တုတ်ကတော့သွားပြီ။ရောပြောင်းစုစုအောင်မြင့်ကပဲကင်းထဲမှာစိတ်ဆိုးမန်ဆိုးနဲ့ထထွက်သွားပါလေ။ဒါဟုကြည့်ပြီးတော့တယောက်ကြီးတယောက်တခွေခွေနဲ့သဘောကျကကြံခဲ့ပါတော့တယ်။အဲဒီနောက်မှာတော့အခင်းပိုင်ရှင်နဲ့လူငါးပင်ကိုတယောက်ကြီးကမငင်းတာတော့ပဲနှုတ်ပြီးသားပဲပြင်တွေကိုလိုက်လံစူးစီးနေတော့တယ်။သူ့ရဲ့အချိန်မှာအောင်မြင့်ကတော့ရေမိုးချိုးပြီးတော့သူ့ရဲ့ဘော်ဒါကလာသားတချို့နဲ့မန်စီရွာကိုစုံစည်းစွာရောက်ရှိနေပါလေ။အောင်တပြေရွာမှာဗီဒီယိုကြီးမဲ့အဖွဲ့ကြီးမန်စီရွာကိုရောက်ရှိနေကြတယ်။ဒါပေမဲ့စကားပြသချင်မရောက်သေးပဲထွေလာများသာပြနေရမှုတချို့တဝက်တော့လူပြိုအပြုတ်တချို့ဟာရုံပြင်ဘက်မှာတောင်ပြောင်းမြောင်ပြောင်းနဲ့ဟန်ရေးပြနန်းသလားနေကြတယ်။အောင်မြင့်ကတော့ညနေခင်းကကြိုးရောက်နေပြီးတော့အနေရှိရာစီကိုဟိုမဒီမနေပြီးကွက်ကြီးကွက်ကြီးလုပ်ရင်းဟန်ရေးပြနေပါတယ်။အနေငယ်မှောက်ရီတန်းချိန်မှာတော့ဗီဒီယိုရုပ်စီမှာမိုင်းနဲ့ကြီးညာတန်ထွက်ပေါ်လာတဲ့မိုင်းနဲ့ကြီးညာတန်ကြောင့်အောင်မြင့်ဝမ်းသာသွားပါတယ်။ဇကားပြရင်အနည်းတရာသူမိဘတွေတန်ဗီဒီယိုကြည့်မယ်လို့ခွင့်တောင်းကရုံအတွင်းကိုဝင်မယ်။ပြီးရင်ရုံရဲ့အနောက်ဘက်မှာထွက်ပြီးတော့ချိန်ဆထားတဲ့နေရာစီလာပါမယ်။မိမိချိန်ဆရာနေရာစီကြိုတင်စောင့်ဆိုင်နေရုံပဲဖြစ်တယ်။အောင်မြင့်ရုံစီကိုခြေလှမ်းပြလိုက်ရင်းနဲ့စိုက်ထဲမှာအနည်းတန်မြေရပြကရုံတစ်ဖက်မှပတ်ပြီးတော့ချိန်ဆရာနေရာစီကိုအပြေးထွက်လာခဲ့တယ်။ချိန်ဆရာနေရာရောက်တော့တိတ်ကြကြမဆောင်လို့ရအမောင်ထဲမှာအနေတရာသူ့ထံရှောက်လာတော့ကိုအောင်မြင့်တွေ့လိုက်ရတယ်။မကြပါဘူး။သူ့အနားကိုအနှီးရောက်လာတယ်။အနားရောက်လာတဲ့အနှီးရဲ့လက်ကလေးကိုအောင်မြင့်လှမ်းကန်လိုက်တယ်။ပြီးတော့ရင်းခွေးထဲကိုဆွဲယူဖတ်ထားလိုက်ပြီးအနန်းနေချွေနေလိုက်ပါတယ်။အကို။ဟင်ပြောလေအနေ။ဟိုလေဒီနေ့အနှီးအချိန်တိတ်မရဘူး။အဖေနဲ့မိလည်းစကားအတူလိုက်ကြည့်နေရဲ့။အခုတော့အနှီးကအပေါ်တော်မို့လို့ဆိုပြီးတော့ခဏဆိုပြီးပြေးလာတာ။အနှီးတိတ်ကြနေရင်လိုက်ရှာနေကြမှာစို့လို့အနည်းရဲ့စကားကြောင့်အောင်မြင်စိတ်ညစ်သွားပါတယ်။ဒီနေ့အနည်းနဲ့တွေ့ရင်ဆိုပြီးတော့ကြိုတင်တွေ့တော့ခဲ့တဲ့များကတဲတဲရည်သွန်ဖြစ်ခဲ့ရတယ်။ဒါပေမဲ့သူအနည်းကိုမိမနဲ့ချစ်သူကြောင့်ညနေမှာဆူရယ်။အဲဒါကြောင့်ချစ်ရသူမျက်နှာကိုစစ်စစ်ကြည့်တာတ
တချက်နမ်းလိုက်ပြီးတော့အဲ့ဒါဆိုလေအနေပြန်တော့လေအကူလည်းပြန်တော့မယ်ဟင်အကူကပြန်တော့မယ်ဟဲ့လားဗီဒီယိုမှမပြီးသေးရတယောက်တည်းဘယ်လိုပြန်မလဲအနေစိတ်ပူရဲကိုရဲမပြန်ပါနဲ့နော်ဗီဒီယိုပြီးမှရွာလူတွေနဲ့အတူပြန်ပါအဲ့မှာအနေရလည်းအကူကိုစိတ်ပူတယ်ဆိုတော့လည်းမပြန်ပါဘူးဟုတ်ပြီလားကဲအဲ့ဒါဆိုအနေပြန်တော့တော်ကြအစုခံနေရအောင်မယ်အကူလည်းဗီဒီယိုသွားကြည့်ရအောင်မယ်အနေတယောက်နှုတ်ဆက်လက်ပြပြီးတော့ပြန်သွားပါတယ်အောင်မြင့်လည်းယုံနေဝင်လိုက်တယ်ပြသနေရဲ့ဇကားကိုကြည့်နေလိုက်တယ်။ဒါပေမဲ့အောင်မြင့်ဇလန်းနဲ့စိတ်ဝင်စားပါဘူး။စစ်သူနဲ့ကောင်းမွန်စာမတွေ့ရလို့လူကညစ်တစ်တစ်ဖြစ်နေရဲ့။အဲဒါကြောင့်လက်ရှိထိုင်းကြီးနေရဲ့နေရာမှာအမောင်ကြီးကြတဲ့ကြောင်တကြောင်မှာဝင်ခွေပြီးတော့အိတ်နေလိုက်တော့တယ်။နေလည်ကင်းတော့ကပဲကင်းထဲမှာပြင်းမှန်းခဲ့တာမို့မင်းလိုက်တာနဲ့ပဲချက်ချင်းအိတ်ပြောသွားပါတယ်။အောင်မြင့်မိများကြအောင်အိတ်ပြောသွားလည်းမသိ။သူ့နှိုးချိန်မှာတော့ရုံထဲမှာတိတ်ဆိတ်ညှိတက်နေရဲ့။အောင်မြင့်ပဝင်းချင်းကိုတိတ်ချကြည့်လိုက်တော့ရုံထဲမှာသူတယောက်ထဲရဲ့ရွာလူတွေကပြန်ကုန်ကြပြီလေ။အောင်မြင့်စိတ်ထဲမှာတယောက်ထဲပြန်ရတော့မယ့်အရေးအတွက်လွန်စွာထိတ်လန့်သွားပြီးရောလေ။ညာတိတ်ဆိတ်စွာပဲရှိနေတယ်။နားမတာပြီမဲ့ကောင်းကင်ရဲ့မှာကျယ်ရီရှိနေလို့မြင်ကွင်းတွေကိုရှင်းရှင်းလင်းလင်းမြင်နေရတယ်။အောင်မြင့်လမ်းအတိုင်းတယောက်ထဲရှောင်းလာနေရာအတော်လေးခီးကြီးပေါက်လာပါလေ။အဲ့ဒီချိန်သူ့ရဲ့အနောက်စီမှာခြေတန်းလိုလိုကြားလိုလှည့်ကြည့်လိုက်တယ်။ဟင်ဘာမှလည်းမရှိဘူး။အောင်မြင့်အံ့ဩစွာနဲ့ညီးတွားလိုက်ပြီးရှေ့ဆက်ရှောင်းလာခဲ့ပါတယ်။အဲဒီနောက်မှာတော့လမ်းတစ်လျှောက်လုံးသူ့ရဲ့အနောက်မှာခြေတံကိုစဉ်ဆက်မပြတ်ကြားနေရတယ်။အဲဒီလိုနဲ့တုတ်တန်ဟောင်းနေရာစီရောက်ရှိလာပါတယ်။တုတ်တန်ဟောင်းနဲ့နီးလာတဲ့အခါအောင်မြင့်နှာခေါင်းနဲ့ပုတ်အံ့အံ့အနံ့တစ်ခုကိုရလိုက်တယ်။အဲဒါကြောင့်အောင်မြင့်စက်သိမ်းမွေးနှင်းနဲ့ထောင်ထသွားရတယ်။ဒါပေမဲ့သူ့စိတ်ကိုပြန်တင်းပြီးတော့ဆက်ရှောင်းလာခဲ့လိုက်တယ်။အဲဒီချိန်ဘေးစရာမှန်းမသိတဲ့ခွေးဥတန်တစ်ခုကထွက်ပေါ်လာပါတယ်။အနောက်မှာခြေတံကလည်းတပြက်ပြက်နဲ့လိုက်ပါနေစေပဲ။အောင်မြင့်တရာဇောချွေးတွေပြန်နေပါပြီ။စိတ်တရသာအာတင်းတွေရှောင်းနေပေမဲ့လူကအတော်ပဲတုံနေရဲ့။အောင်မြင့်ရှောင်းလာရင်းနဲ့တောက်တန်ဟောင်းသားစီအကွေလေးတစ်ခုကိုချိုးကွေးလိုက်တဲ့အချိန်မှာတော့ဟင်?သူ့လွန်စွာအံ့ဩသွားရတယ်။ဘာလို့လဲဆိုတော့သူ့နဲ့ရှစ်တခေါ်လာစီမှာဓမီတထုံးထုံးနဲ့သွားနေတဲ့လူတယောက်ကိုတွေ့လိုက်ရတယ်။အကိုခဏနေပါဦးဗျ။အောင်မြင့်ဝမ်းသာမှုနဲ့အတူထိုသူစီကိုအပြေးလေးသွားလိုက်တယ်။ထိုသူကလည်းအောင်မြင့်ရဲ့ခေါ်တံကြောင့်ရက်ဆောက်ကနေပါတယ်။အဲဒီချိန်မှာတော့အောင်မြင့်ခလုတ်တိုက်ပြီးမှောင်လျက်လေးကြတဲ့မတန်းတဲ့နေရာမှာအောင်မြင့်ကိုယ်ယုံကထရံပြင်လိုက်တယ်။အောင်မြင့်ညှိညူလိုက်တယ်။အဲဒီချိန်မှာသူ့ရဲ့အနီးကိုဓမီနဲ့လူကရောက်ရှိလာပါတော့တယ်။ညီလေးအစင်ကြီးရဲ့လား။လာလာအကိုဆွဲတူပေးမယ်။ပြောပြောဆိုဆိုထိုသူကအောင်မြင့်ကိုဆွဲတူပေးပါတယ်။အောင်မြင့်တတိထားမိတာကထိုသူရဲ့လက်တွေပဲဖြစ်ပါတယ်။အလုံးတရာအေးဆက်နေရဲ့အဲ့ဒါကြောင့်သူဒိုလုံးသူလို့တွင်ရင်ထိုသူရဲ့မျက်နှာကိုအကဲခတ်ကြည့်လိုက်တယ်။သူထက်မှန်ပြီးသတိထားမိတာကထိုသူကသူတို့ရွာနီးချုံဆက်မှာလူတစ်ယောက်လုံးဝမဟုတ်ပါဘူး။ညီလေးအကိုမင်းနေရလေကွာအဆင်ပြေရလားလို့။အော်ဟုတ်ကဲ့ကိုကျွန်တော်ဆမ်းပြီးရှောက်ကြည့်အောင်မယ်။အောင်မြင့်ရဲ့စကားကြောင့်ထိုသူကထိန်းထားတဲ့သူ့ရဲ့လက်ကိုလှုပ်ပေးလိုက်တယ်။အောင်မြင့်အတင်းကချွေးနှောက်ကိုဆမ်းထောက်ကြည့်လိုက်တယ်။မရဘူးကိုအယမ်းနာနေရဲ့ဗျ။လူစိမ့်ကအောင်မြင့်ကိုကြည့်ပြီးတော့တစ်ချက်စဉ်းစားဟန်ပြုတ်လိုက်ပြီးဒီလိုလောက်ကွာညီငယ်နဲ့လမ်းမလျှောက်နိုင်ဘူးဆိုတော့ဒီတညတော့အကုတ်တဲမှာလိုက်အိတ်ချေကွာမနဲ့မှပြန်ဟုတ်ပြီလားဗျာအကုတ်တဲဟုတ်လားဟုတ်တယ်လေညီလေးကအကုတ်တဲကဒီနားနေမယ်လာညီလေးကိုတွဲခေါ်ပေးမယ်ထိုလူစိမ့်ရဲ့စကားကြောင့်အောင်မြင့်အံ့ဩသွားပါတယ်ဟိုအကိုကဒီနားမှနေရလားဟုတ်တယ်လေညီလေးကဘာလို့လဲအော်သိပြီဒီနားကတရေ၆ရက်ဆိုပြီးနာမည်ကြီးနေလို့မလားမစိုးရိမ်ပါနဲ့ကွာအကိုနေတာဟိုဘက်နားမှာပြီးတော့ဒီနားမှာကကြွက်လိုက်နေတာအတော့ကြပြီအခုထိဘာမှမကြုံမှုသေးဘူးပြီးတော့အကိုကတရေတစ်စီတွေမယုံဘူးကကဲပါညီလေးကလမ်းမလျှောက်နိုင်မဲ့အတူတူအကိုတဲတာလိုက်ခဲ့ပါလူစဲရဲ့စကားကြောင့်အောင်မြင့်စိတ်တဲ့အနှဲငယ်ရှင်းလေးသွားလာပြီးတော့ခေါင်းကိုညှိပြလိုက်တယ်အဲဒီနောက်မှာတော့တိုးလူစဲအကိုရဲ့ခေါ်ဆောင်ရနောက်ကိုလိုက်ခဲ့ရဲ့နှစ်ယောက်သာစကားတပြောပြောနဲ့တွဲလျှောက်လာရင်းနဲ့လူစဲအကိုရဲ့တဲစီကိုရောက်ရှိလာပါတယ်တဲကမြေဆိုင်တဲလေးဖြစ်ပြီးတော့အခုမှမကြသေးခင်ကမှစောက်ထားရတူတယ်လူစိမ့်ကအောင်မြင့်ကိုကုပြစ်ပေါ်မှာအသာအရာထိုင်ချခိုင်းလိုက်ပြီးရနောက်တဲအတွင်းတနေရာစီကိုသွားကဖျောင်းနဲ့တကူနဲ့မီးထုတ်လိုက်တယ်အဲဒီနောက်တဲပြင်ထွက်သွားတယ်ခဏကြာတော့လက်ထဲမှာအရွက်တချို့ကံမီးရောက်လာပါတယ်ပြီးရနောက်မှာတော့အရွက်တွေကိုထူထောင်းကအောင်မြင့်ရဲ့အနာကိုအရွက်တွေအုံပြီးတော့အဝေးစားနဲ့စီးနှောက်ပေးလိုက်တယ်ကိစ္စတွေပြီးရခါထိုသူရဲ့တဲကြောင့်တနေရာကိုသွားပြီးတော့ထင်းချောင်းတွေနဲ့မီးဖို့နေပါတယ်ဒါနဲ့အခုနာမည်ကိုမသိရသေးဘူးပြီးတော့အကိုကဒီနယ်ဘက်ကမဟုတ်ဘူးတင်နေတဲစိတ်နေရဲ့ပတ်ဝန်းကျင်ကိုအောင်မြင့်မှစတင်ပြုတ်ခွင်းလိုက်တယ်။အော်ဟုတ်တာပဲငါညီကိုအကိုနာမည်မပြောရသေးဘူး
အကိုနဲ့မရအောင်တန်းမှာဒီဘက်ကိုအခုမှရေကြီးရမြင်းညူရရှာရင်းနဲ့ရောက်လာတဲ့စူပါတော့ကဲပါအကိုလည်းရထားတဲ့ကြွက်တရုံမိကေမို့လောက်လာအောင်မေးပြီးရင်တို့နေရောက်ကြွက်ခင်စားကြတာပေါ့ဟုတ်ကဲ့ကိုကျွန်တော်ဘာကူညီပေးအောင်မလဲရတဲ့ညီလေးမင်းကအနာရင်းနဲ့ဆိုတော့နာနာနေနေလေးပါကွာဟုတ်ကဲ့ကိုကို့လည်းအားနာပါတယ်ဗျာဒုက္ခပေးတယ်လို့ဖြစ်သွားပြီရပါတယ်ကံကြုံလို့ဆုံရတယ်လို့ပဲသဘောထားပ
sin sa mi bao. Erina maro ku ang tanga tama mi yo sa kama biobe, tu lo siya si da gu lang ni bare. Aung ye tani yine, ku ang tan lang ni ka ni ya gu ngi ji ni mi ye. A tay nan ye ta bi ye ka, cho ken si ma om wina tin tin li ya si la bare. To an ego shu shai ga, aung ye pai te ma sa la de lu lu pi la re. Ken ni li cho ken sa ya. Ku ang tanga cho ken de ku gu lan bi la da mo. Aung ye ne ju ga sa sa ne, an li ye ju ga sa la do re. Joking ya, choose a nebby or lose a yada si yamu, cana dream a salu gongamare. Joking sabi gongane, Amy and the lonely ya, two cents or in a labio, a lome etch and avarore. Erina, Jenny Boma, let have your apio dovare. Amy, tau. Penetra, you are ready, Jam Labe, digging at her in yale. The song to your long nulalo, Amy, a motani ama nulaware. Yellow when I did a car. So shall any yard out, ye lonely jay sat dovare. Am ye lonely go put a car, do la nure do de la day. Do ro yama, gala da ga wimbune, gala da the choco de la yare. Ha? Go ebuluala. Me gua, Maroma romina saw idea, me o sabu be la shara. Me are deep women in la any, ama gua. Wimu is the guard out, do nam and I pit doare. Go ebuale, pane, tano denema, anya, deo. อามีเจ้าเนี่ยเนี่ยบางวันจริงก็เตะชาจีนามีเย่บีเอ็นอ่ะลุงเอ็นออทเทนเนี่ยตัวมีเย่ตัวเอี่ยวเนี่ยเนี่ยก็งานรู้ว่าเจ้าบ่มาไม่เข้าใจมีจีบจังจังจะคู่บ่มาเส้นนี้บาร์เลยอามีก็มาเกิดเนี่ยทับอยู่ตัวยาวสิเนี่ยบางวันจริงก็จีมีเย่ตัวยาวสิเนี่ยเนี่ยก็ต้องจังหาหนึ่งบีมาสิเย่พอสมเนี่ยเดนี่ยาบสิบาร์เลยงานรู้ว่ากูว่าแต่เนี่ยเด็กก็เป็นสิยังเลยบีเลยไม่ดีเฮ้เจ้าเลยไม่เชี่ยวกูว่าแต่ตัว ถ้าสมัยนี้เราอะกูว่าแต่สุดละเตี้ยบ่พี่ว่าอะงานเราอะสาเกลี่ยจ้วงเกี้ยอ้าวเนี่ยยุติเย่ทุ่งแอนบาร์เลยตัวยาบ้านเดียมาเปลี่ยนทัวร์ลายยาริยาติดเข้าดูเช่นนี้อ้าวเนี่ยอันยี่ว่าได้ค่ะตัวยาชิรามาหน้าวัดที่ยาตัวบีอ่ะจีมีเย่ทุ่งเส้นสวาเบชิรามาป้าอันน้ำมาไม่ใช่บ่าวอ้าวเนี่ยลุงสวาเทียนตัวมีบาร์เลยวิมุลุเป็นมารออ้าวเนี่ยกูน้ำเลยไหนเนี่ยจีโยเนจีนี่จ้าเลยเอ้าจ้าอ้าวเนี่ย ที่จ้างคนเสียงกูจริงจังมีเปลี่ยนไปก็ทุนยามาอันนี้เอ็มยังชอบยานาคิจารุเลยทุนนี้มาสบายอ่ะอันนี้เดียวยาเจมันสิอยากกูตัวละจีลงว่าไม่พิลึกจะบ่าวนี่เลยประเดี๋ยวมาตาอพอเนตัวเด็ดล่าเจ็บบาร์เลยโอเคมาบริเดนยาเช่สายสิยาหน้าอยู่สิเดียดตาทารีตัดเจ้าหามาจีซาแต่โน้ตสีสุเรปลาลูกกาสนานิการอดีมาเวปิโซมาบิเช่ที่นี่สนานิโกเลยน่าสิบิเกลุบริเดนอาลังกูจีสุดีมาเลยเช่